ဆိုဖောရဲ့အစမှာတော့မိုးတွေကဆက်သေးနေခဲ့ပါအကွာကသူဘေးကရိုက်ကွင်းချေနေဒီကိုလေးလာနေခဲ့ပြီးကင်မရာဘေးမှာထားမလဲမိသားမိသမီးတွေရဲ့အမှုရာစရာဒီကိုလေးလာနေခဲ့ပါတယ်အကွာကသူလိုချင်တဲ့ဒရိုက်တာကြီးရဲ့ DNA ကိုရထားပြီမလို့ကောင်းကောင်းပတ်တုပ်ဆောင်ဖို့ဆုံးဖြတ်ထားပြီးပါဒီလိုနဲ့ပဲဇလန်းပြားအိုက်ကြတော့ခန္ဓာကအတိတ်ကဖြစ်တဲ့ကိုတွေးနေခဲ့ပါကလေးတယောက်ဆောင်ဘွားတုံးကအားပေးခဲ့တဲ့ fan တွေကပဲဒီမှာကြီးလာတဲ့အခါအားမပြေတော့တာတွေကိုတွေးနေခဲ့ပါတယ်အားရုပ်ရှင်တွေကို point guard အောင်လုပ်ခဲ့ကြပြီးအမျိုးမျိုးတိုက်ခိုက်ကြပါတယ်ဒါပေမဲ့လည်းဒီတစ်ခေါက်အခန်းမှာတော့လူအားပေးမှုပြန်ရလာအောင်ဒီမှာကအကောင်းဆုံးဖြစ်အောင်ကြိုးစားမယ်လို့ဆုံးဖြတ်နေခဲ့ပါတခါဒီမှာတယောက်ဆောင်မဲ့အခန်းကတော်တော်လေးကိုအရေးကြီးပါတယ်ဒီခန်းမှာဆိုရင်မင်းသားနဲ့နောက်ခံလိုက်နေအကောင်ကချကြမှာဖြစ်ပြီးတော့မင်းသားကဒီမှာဘော့ကူးဆိုင်ပြီးဖြစ်တယ်ဆိုတော့မင်းသမီးကတီသွားမှာဖြစ်ပါတယ်ဆရာကောင်းပြီးငိုရမယ့်အခန်းပါဒီနေ့ပဲအရေးကြီးတဲ့အခန်းကိုစရရိုက်ချင်းပဲမင်းသားနေရာကပေါ်ဝင်ထားတဲ့ KND ရဲ့တယောက်ဆောင်စကေးကတော်တော်လေးကိုဆုံးချနေခဲ့ပါဒီခန်းကဖင်တောင်ချောင်းမယ်အခန်းဖြစ်နေပေမဲ့ခန်းဒီရဲ့တရုတ်ဆောင်ချက်တွေကြောင့်ဩကားလို့ခန်းစားနေရပါတယ်ခန်းဒီရဲ့တရုတ်ဆောင်စကေးတွေကိုမြင်ရတဲ့အကွာလည်းဇလန်းကိုပိုမဆိုးတော့အောင်တစ်ခုခုလုပ်ဖို့ဆုံးဖြတ်လိုက်ပါတယ်အရင်ဆုံးအကွာကရိုင်းနေပေါ်ကဖျက်လျှောက်လိုက်ပြီးဇလန်းကိုပိုချောချမ်းစရာကောင်းအောင်ထုတ်လိုက်ပါတယ်ပြီးတော့ခန်းဒီကိုမင်းစော်တဲ့ငါးစော်ကပိုမိုက်တယ်လို့ပြောလိုက်ပြီးဖဲ့ပါတော့အနားလည်းအကွာအကောင်းဆုံးတရုတ်ဆောင်နေရာကိုမြင်လိုက်ရတော့သူမှလည်းစူးစမ်းဖို့ဆုံးဖြတ်လိုက်ပါတယ်ဩကားခန်းဒီရဲ့တရုတ်ဆောင်ချက်တွေကိုကြည့်နေရင်ဒီကောင်စောက်ဘိုးဆိုတော့နားလည်သွားခဲ့ပါနေပဲခန်းဒီရဲ့နားနာကိုကတ်သွားခဲ့ပြီးမင်းကကင်မရာမှာပဲချောတဲ့လက်ဒါအဖက်မပိုင်ဘေလူဝါဆိုပြီးရက်ပြုတ်သွားခဲ့ပါတယ်ခန်းဒီလည်းဒီတစ်ခါတရုတ်ဆောင်နေရမဟုတ်ပဲတကယ်စိတ်တူသွားခဲ့ပြီးထိုးမလာတွေဖြစ်ကုန်ပါတယ်အကွာတရားကိုမန်ကာကအခန်းနဲ့တထေရာတဲကိုဖန်တီးနိုင်ခဲ့ပါတယ်အကွာလည်းပိုကြောက်ဖို့ကောင်းတော့အောင်ဓာတ်ကိုရှာနေရက်လိုက်ပြီးခါနာကိုထိုးဖို့ရွေးလိုက်ပါတယ်ပြန်မပဲခန်းဒီကမန်ကာတဲကဒါအကွာကိုထိုးလိုက်ပြီးခါနာကိုကဲလိုက်ပါတယ်ခန်းဒီကသူခုနတဲကအကွာကိုကြည့်မြင်လာကြောင်းစိတ်နှစ်ပြီးထိုးလိုက်လို့ဒီရိုက်ချက်ကတကယ်ကိုပြည်ပြင်သွားခဲ့ပါအကွာလေထိုးခံရပြီးရဲ့နောက်မှာတော့ခန္ဓာကိုမင်းကဘာနာခဲ့မှမရှိရဲ့စောက်တော့မကြတဲ့ကောင်မှပဲဖန်ခင်လိုက်စမ်းကွာဆိုပြီးပြောလိုက်ပါပြောခံရတဲ့ခန္ဓာလည်းမူးထည့်ပြီးတော့မန်ကာတဲကအတိုင်းဖြစ်အောင်ငိုလိုက်ပါအကွာကတော့တော်တယ်ဆိုပြီးပြုံးပြနေပါဇလန်းရိုက်ပြီးတော့ဒရိုက်တာတွေကအကွာရဲ့တယောက်ဆောင်ချက်တွေကိုသဘောကျနေပြီးဒီနောက်ဆုံးပိုင်းကကျန်တဲ့အပိုင်းတွေထက်လုံးဝကိုအောင်မြင်မယ်လို့ယုံကြည်ထားကြပါတယ်နောက်ဆုံးပိုင်းကတော့လုံးဝကို perfect ပဲခန္ဓာနဲ့အကွာကိုလူတွေသဘောကျမှာပါလို့ပြောနေကြပါတဖက်မှာတော့ဒီမန်ဂါကိုရေးခဲ့တဲ့စာရေးဆရာမတို့အဖွဲ့ကငါရင်းနေအတွေ့တစ်ခုဝင်လာခဲ့ပါတယ်။စာရေးဆရာမကသူမရဲ့မန်ဂါကိုရိုက်ထားတဲ့ခန္ဓာတို့ရဲ့ဇလန်းကိုကြည့်ကြည့်နေပါတယ်။သူရဲ့အဖွဲ့ဝင်တွေကတော့လုံးဝကိုမကြည့်နဲ့။သူတို့ကငါတို့ရဲ့မန်ဂါကိုဆော့ဆော့ပြက်ပြက်နဲ့အပေါ်စားတယောက်စုံနဲ့တုံးပြီးရိုက်ထားတာ။ဒီဇလန်းကိုလူမှလည်းမကြည့်ဘူးဆိုပြီးပြောပါတယ်။အပြင်မှာစာရေးဆရာမကတော့နားမထောင်ပဲဇလန်းရဲ့နောက်ဆုံးပိုင်းကိုကြည့်ကြည့်ခဲ့ပါတယ်။ဒီမှာကခန္ဓာနဲ့အကွာတို့ရဲ့တယောက်စုံချက်တွေကိုကြည့်ရင်ဝမ်းသာသွားပြီးမျက်ရည်ကျခဲ့ပါတယ်။တစ်ဖက်ကအင်တာနက်ပေါ်မှာလည်းအကွာတို့ရဲ့တယောက်စုံထားတဲ့နောက်ဆုံးပိုင်းကလုံးဝကိုနမိတ်ကြီးနေခဲ့ပါတယ်။လူတွေကနောက်ဆုံးပိုင်းကိုကျန်တဲ့အပိုင်းတွေထပ်ပူကြိုက်ကြပါတယ်။ဇလန်းကဆုတ်ချလွန်းလို့မကြည့်တော့တဲ့လူတွေတောင်နောက်ဆုံးပိုင်းကိုပြန်လာကြည့်ကြပါတယ်။အကွာကိုလူတွေကသဘောကျလာကြပါပြီ။ဇက်ဖွဲ့သားတွေလည်းနောက်ဆုံးပိုင်းကဟိုးလေးတကျော်ဖြစ်သွားလို့ပါတီပွဲလုပ်ခဲ့ကြပါတယ်။အကွာနဲ့ခန္ဓာလည်းပါတီပွဲတက်ခဲ့ကြပြီးတော့စကားတွေပါပြောနေကြပါတယ်။သူတို့ယောက်ကရှေ့ချောင်းကောင်းကောင်းတယောက်ဆောင်ကြဖို့ဆုံးဖြတ်ထားပါပြီ။ခဏကပြီးတော့အကွာကိုဆော့ရှိလာလို့မေးလိုက်ပြီးအကွာကတော့စိတ်ကမမေးမလို့အလုပ်ကိုပဲအာရုံစိုက်နေလို့စော်မလို့ဘူးဆိုပြီးဖြေလိုက်ပါတယ်။နောက်တော့မန်ဂါရေးကလေးဆိုင်ဆရာမရောက်လာခဲ့ပြီးခန္ဓာကိုကောင်းကောင်းတယောက်ဆောင်ပေးလို့ကျေးဇူးပါဆိုပြီးလာပြောခဲ့ပါခန္ဓာတယောက်ဒီမားရဲ့တယောက်ဆောင်ချက်တွေကိုပထမဆုံးသဘောကျတဲ့လူတယောက်ကိုတွေ့ခွင့်ရလို့အပျော်လွန်နေခဲ့ပါတော့ producer နဲ့ director banana ရောက်လာခဲ့ပြီးအကွာရဲ့တယောက်ဆောင်ချက်တွေကိုသဘောကျကြအောင်လာပြောပါတယ်သူဒီဇလန်ရဲ့ရည်ရွယ်ချက်ကအရေးချင်းရှိတဲ့လူငယ်တွေကိုမွေးထုတ်ပေးခြင်းလို့ဖြစ်ကြောင်းခုတော့ရှာသွေးပြီလို့ပြောပါတယ်အကွာကသူ့ရဲ့ DNA စစ်ဆေးချက်တွေရာဘနာနာကသူ့ရဲ့အဖေမုံကြောင့်အတီးပြူပြီးပြီမလို့စကားသိမ့်မပြောချင်ပါဘူး။အရင်မှပဲဘနာနာကမင်းက Strawberry Studio ကမလား။မင်းကအိုင်းနဲ့တော်တော်စိနေဆိုပြီးမေးလိုက်ပါတယ်။အကွာလည်းအိုင်းကိုဘလို့တိလဲမေးလိုက်တော့အရှင်ကျော်ညာစရိုက်ပေးတော့ကတီးခဲ့ပြီးတော့လူတယောက်ကိုမိတ်ဆက်ပြီးပို့ခင်သွားတယ်ဆိုပြီးပြောလိုက်ပါတယ်။အကွာလည်းအိုင်းတွေးခဲ့တဲ့လူတယောက်ကြောင့်မေးပေမဲ့ဘနာနာကမပြောပြခဲ့ပါဘူး။လူကတခုခုလုပ်ပေးမှပြောပြမယ်လို့အကြက်ကန်လိုက်ပါ။ဘာတယောက်ဘနာနာရဲ့တောင်းဆိုချက်ရာသူ့ရဲ့ dating show မှာပါရတော့မှာပါနောက်နေ့မနေ့မှာတော့အကွာနဲ့ရူဘီတို့ကသူတို့ရဲ့အမေအိုင်းကိုစူတောင်းပေးဖို့ပြောရင်ကျောင်းကိုသွားကြပါတော့။ကျောင်းမှာတော့ခဏကကျောင်းရဲ့စီကင်းချက်တွေကိုပြောပြနေပါ။အရေးကြီးတဲ့ဘာသာတွေကြာရင်အသံဆက်သက်ခွင့်မရအောင်စတာတွေပေါ့။ပြီးတော့ဒီမှာကကျောင်းကမင်းသားတွေ၊ idol တွေ၊ model တွေကိုမိတ်ဆက်ပေးနေပါ။ဒီကကျောင်းသားကျောင်းသူတိုင်းကအနုပညာလောကနဲ့မကင်းတဲ့လူတွေကြီးပါပဲ။နောက်တော့ရူဘီကဒီမှာရဲ့အတန်းတွေကိုဝင်သွားခဲ့ပါ။ချောလုံးလာတဲ့ကောင်မလေးကောင်လေးတွေဝိုင်းဝိုင်းနေနေတော့ရူဘီတယောက်စိတ်လုံးရှားနေခဲ့ပါ။သူလည်းရှက်ရှက်နဲ့အတန်းရဲ့နောက်ဆုံးခုမှာထိုင်လိုက်ပြီးဘေးကနင်းနုလို့ခေါ်တဲ့ကောင်မလေးကလာနှုတ်ဆက်ခဲ့ပါတယ်။နင်းနုကမော်ဒယ်တယောက်ပါ။ရူဘီကအတန်းပြီးတော့အကွာကိုနင်းနုနဲ့မိတ်ဆက်ပေးပါ။အကွာကတော့ခုထိဘယ်သူနဲ့မှတကယ်ချင်းမဖွဲ့ရသေးပါဘူး။ဒါကြောင့်ရူဘီကနင်းနုနဲ့တကယ်ချင်းဖွဲ့ဖို့ပြောပေမဲ့အကွာကတော့သူကအတော်ဆုံးမလို့ဘယ်သူနဲ့မှမပေါင်းချင်ဘူးဆိုပြီးပြောလိုက်ပါ။ရူဘီကတော့သူမရဲ့အတန်းထဲမှာစိမ့်ပြလို့ခေါ်တဲ့ကောင်မလေးရှိကြောင်းသူမကဗတ်ဆောင်တော်တော်မလို့အကွာထက်တော်တော်ကြောင်းပြောနေပါတယ်။ရူဘီကကြည်ကြည်နက်နက်ကြီးစိမ့်ပြအကြောင်းပြောပြနေရအောင်ကြည်ရင်စိမ့်ပြကိုအကွာမြင်လိုက်ရပါတယ်။
And the best same as you do, Abiro, do you know Ruby net and Geno Pupioga? Sameaga, Agua Ruby net, Ninu Okonogo, to Mati Jan Pioba. Swinja and Nine, and I never Matakama Mami Bure Ruby Goro, Mati Jan Piegeba. I read a chamaro, a peck and I had a Ruby deal, Miago, I don't put Mimia Town Babo Pioni Geba. Miago Garo, Lucia Matu de Lu, Canani also be Pioni by. And in Lugene Ruby Garo, Ninugo Cobo, Tidone Vime, Miago Garo, Agency Michia Lube, Lugene so be a Pian Yenai by. Nasoma Garo, Aquaga, Canago, I don't put it to him, Pioni, absolutely be dog by. I don't my peace.